အားလုံးပဲမင်္ဂလာပါမနက်ဒီနေ့ပညာနေပြီးတော့ကြိုဆိုပါရစေဒီသင်ခန်းစာကနေစပြီးတော့နောက်ထပ်လာမယ့်သင်ခန်းစာတွေမှာဒီ blog တစ်ခုဘယ်လိုရေးရမလဲနောက်ပြီးတော့ blog တစ်ခုဖန်တီးနေတဲ့အပြည့်စုံတွေကိုသင်ခန်းစာတစ်ခုရှင်းလိုက်ဆွေးနွေးပေးသွားမှာဖြစ်ပါတယ်တကယ်လို့မိမိတို့ကနေပြီးတော့ဘယ်လိုရေးတာဝါသနာပါတယ်ဘယ်လိုရေးရှင်နေဆိုလို့ရှိရင်တော့နောက်လာမယ့်သင်ခန်းစာတွေမှာလည်းပဲဆက်လက်ပြီးတော့အားပေးကြဖို့ကို fight ကိုရှင်ပါတယ်ဒါဆိုလို့ရှိရင်တော့ဘလို့တစ်ခုတိဆောက်လို့မယ်ဆိုလို့ရှိရင်မိမိတို့မှာအယုံဆုံးနေနဲ့ကွန်ပျူတာရှိထားရင်တော့ပိုကောင်းပါတယ်ကွန်ပျူတာမရှိရင်လည်းဒါဘလို့တွေကဖုန်းနဲ့လည်းရေးလို့ရပါတယ်မိမိတို့ရဲ့ကွန်ပျူတာမှာ internet connection တော့ရှိနေဖို့လိုပါတယ်ဒါဆိုလို့ရှိရင်တော့ဒီ internet connection နဲ့ရှိပြီးမိမိတို့အသုံးပြုမဲ့ကွန်ပျူတာဒါမှမဟုတ်ဖုန်းနဲ့ရှိနေပြီဆိုလို့ရှိရင်တော့မိမိတို့က Gmail account တစ်ခုဖွင့်လိုက်ရင်တော့ blog တစ်ခုလောက်ရတာကလွယ်လွယ်ကူကူနဲ့ရနိုင်ပါလိမ့်မယ် blog တစ်ခုဖန်တီးလို့မယ်ဆိုလို့ရှိရင်တော့ Gmailကိုပိုင် account တစ်ခုတော့ရှိထားဖို့လိုပါတယ်Gmail account ဖွင့်တွေကိုတကယ်လို့ Gmail account မရှိသေးဘူးဆိုလို့ရှိရင်တော့ Gmail account ဖွင့်တွေကိုနောက်လာမယ့်သင်ခန်းစာမှာဖော်ပြပေးပါမယ်တကယ်လို့မိမိတို့မှာဒီအသုံးပြုမဲ့ Gmail account တစ်ခုရှိထားပြီဆိုလို့ရှိရင်တော့သူရဲ့မူရင်း website ဖြစ်တဲ့ www.blogger.com ကိုဝင်လိုက်တာနဲ့မိမိတို့က blog တစ်ခုကိုအသံအနေနဲ့တိစောက်လို့ရနိုင်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ blog တစ်ခုကတော့တိစောက်တတ်ပြီဆိုတော့ဘယ်အကြောင်းအရာကိုတက်မလဲဆိုတာကိုမိမိတို့က focus ထားဖို့လိုပါတယ်ဥပမာအပြင်မိမိတို့ကစာပေတွေကိုတက်မလားဒါမှမဟုတ်ဒီ software တွေကိုတက်မလားဒါမှမဟုတ်လည်းမိမိတို့ဒီအသိပညာပို့သူရာ share ရေးလောက်ချင်တဲ့အကြောင်းအရာတစ်ခုလားတက်တန်လားဒါမှမဟုတ်လည်းဒီအကြောင်းအရာတစ်ခုကိုမိမိတို့က focus ထားလိုက်ပြီဆိုလို့ရှိရင်အဲ့ဒီအကြောင်းအရာတွေကိုဒီ blog တစ်ခုနဲ့တက်ရင်တော့ဒါအစစ်ဒီနဲ့တက်တတ်သွားပါလိမ့်မယ်ဒီကပြောချင်တာကတော့ဒီနေရာမှာမိမိတို့ဘယ်အကြောင်းအရာကိုအဓိက focus ထားပြီးတက်မှာလဲဆိုတာကိုမိမိတို့ website စာရှောက်ခွင့်တွေကဒါကိုမိမိတို့သိထားဖို့လိုအပ်ပါလိမ့်မယ်ဒါဆိုရင်ဒီ blog တစ်ခုထောက်လိုက်ပြီဆိုလို့ရှိရင်ဒီ blog တစ်ခုနဲ့ဘာတွေလောက်လို့ရနိုင်တယ်လဲဒါတွေကိုရဆုံးပြောပါမယ် blog တစ်ခုရလာပြီဆိုလို့ရှိရင်တော့ဒီ blog တစ်ခုနဲ့မိမိတို့နံပါတ်1အနေနဲ့ဝင်ငွေရှာနိုင်ပါတယ်နံပါတ်1ကကြာရင်မိမိတို့က blog တစ်ခုပိုင်ဆိုင်ထားပြီဆိုလို့ရှိရင် Google AdSense ရှောက်လို့ရပါတယ် Google AdSense ဆိုတာတော့မိမိတို့ကနေပြီးဒီကြီးညာကိုဒီနိုင်ငံတကာကနေပြီးတော့ကြီးညာတွေကို Google ကနေပေးတဲ့ကြီးညာကိုရအောင်တောင်းခံနိုင်တဲ့ဒီကြီးညာမျိုးပါဒါကတော့ဒီကြီးညာရထားတဲ့ website ပေါ့ဒီကြီးညာခတွေလည်းပဲမိမိတို့ကကြီးညာရအောင်ဘယ်လိုနဲ့ဖန်တီးနိုင်ပါတယ်သို့တော်လည်းပဲဒီ Google AdSense ရဖို့အတွက်ကြာရင်တော့မိမိတို့မှာနေပြီးဒီမြန်မာ language နဲ့တိုင်စင်ပေးသေးပါဘူးအင်္ဂလိပ် version နဲ့ပဲသူတို့ကဒီကြီးညာထည့်ခွင့်ပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီမြန်မာဘာသာနဲ့ရေးရှင်နေဆိုလို့ရှိရင်တော့နောက်ထပ်နည်းလမ်းတစ်ခုခုနဲ့ပဲဒီကြော်ခွတ်တဲ့နည်းနဲ့ပဲသွားမှာပါအယုံဆုံးကတော့မိမိတို့မှာအင်္ဂလိပ် version နဲ့ဒီကြီးညာရထားတဲ့ site တစ်ခုတော့ရှိနေဖို့လိုအပ်ပါလိမ့်မယ်ဒါဒီ WordPress နဲ့ပဲဖြစ်ဖြစ်ဒါမှမဟုတ်လည်း blogger နဲ့ပဲဖြစ်ဖြစ်ဒီကြီးညာရအောင်လုပ်နိုင်ပါတယ်ဒါမိမိတို့ဒီ blog တွေကိုအကျိုးဖြစ်ထွန်းစေမဲ့အကြောင်းကနံပါတ်1ရှိပါနံပါတ်2ရှိကကြတော့မိမိတို့ရဲ့ထောက်ကုံတွေကိုကြီးညာနိုင်ပါတယ်ဥပမာအဖြစ်ဒီဒါကတော့ blogspot.com နဲ့ဒီလောက်ထားတဲ့ဒီ blogger website တစ်ခုပါဒီ blogger မှာဆိုလို့ရှိရင်တော့ဒါ AdSense လျှောက်တယ် AdSense လျှောက်လို့မရပါဘူးဘာကြောင့်လဲဆိုလို့ရှိရင်ဒီကောင်တွေအကုန်လုံးကမြန်မာ language နဲ့ရေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ Google AdSense ကိုတော့သူကမပေးနိုင်ပါဘူးသို့တော်လည်းပဲဒီနေရာမှာနောက်ထပ်ဒီကြီးညာ site တွေပေးတယ်ဒီဥပမာအဖြစ်ဒီ post မှာဆိုလို့ရှိရင် post တွေမှာမိမိတို့ကနေပြီးဒီ link ညွှန်ပြီးတော့ငွေရှာထားပါတယ်ဒီ site မှာလည်းပဲအမေကဒီငွေရှာတဲ့ link တွေဒီ chart ထဲမှာထည့်ထားပါတယ် blog တစ်ခုမှာဆိုလို့ရှိရင်ဥပမာအဖြစ်မိမိတို့ထောက်ကုံတစ်ခုကိုဒီ online ကနေရောင်းချနိုင်ပါတယ်ဥပမာဒီ PP နဲ့ရှင်းဆက်လို့ပဲဖြစ်ဖြစ်ဒီ bank account တစ်ခုခုနဲ့ရှင်းဆက်လို့ပဲဖြစ်ဖြစ်မိမိတို့က online shop အနေနဲ့ဒီ website တွေဒီ blog တွေကိုရှင်းခံပြီးတော့မိမိတို့ကုန်ပစ္စည်းတွေကိုသူများသိအောင် online ကနေရောင်းချပေးလို့တရားရောင်းချခွင့်ရှိပါတယ်ဒါနံပါတ်2အကျိုးတရားပါဒါဆိုရှင်မိမိတို့ကဘလို့တော့ရေးရှင်တယ်သို့တော်လည်းပဲဒီအင်္ဂလိပ်စာနဲ့မရေးရှင်ဘူးမြန်မာဘာသာနဲ့ပဲဒီ tension နဲ့ဒါကိုလည်းပဲဒီအချိုးရှိနဲ့တခုခုပြင်ရရှင်တယ်ဆိုလို့ရှိရင်တော့နောက်ထပ်တစ်နေ့တော့ရှိပါတယ်ဒါကတော့ဗာလဲဆိုလို့ရှိရင်တော့ instant article လို့ခေါ်ပါတယ်ဒီ instant article ကကြာရင်ဒီ Facebook နဲ့ဒီ website တွေနဲ့ပူးတွဲပြီးတော့လောက်ထားတဲ့အကြောင်းအရာတစ်ခုပါဥပမာအဖြစ်မိမိတို့ကနေပြီးတော့ဒီ blog တွေ website တွေမှာမြန်မာဘာသာနဲ့ရေးမယ်တူတူလေးပဲဒီမြန်မာနိုင်ငံအနေနဲ့ဆိုလို့ရှိရင်မြန်မာဘာသာကိုလက်မခံသေးဘူးဆိုလို့လည်းပဲမိမိတို့ကဒီ website တွေ blog တွေမှာမြန်မာဘာသာနဲ့ရေးထားတယ်ဒါတွေကို Facebook ပေါ်မှာရှင်းမယ်တစ်စက္ကန့်နဲ့ရှင်းမယ်ပြန်ကောင်းနဲ့လိုက်ပြီးတော့ချိန်ဆက်လောက်မနေဆိုလို့ရှိရင်တော့ဒီ instant article အနေနဲ့ချိန်ဆက်ပြီးတော့လောက်လိုက်ပါတယ်ဥပမာတစ်ခါတလေမြင်ဖို့ကြမှာပါ Facebook မှာဒီ page တွေကနေပြီးတော့ post တွေတက်လာတယ်နှိပ်လိုက်တာနဲ့သူက website ကိုလည်းမရောက်ဘူးဒီ page ကပုံစံမျိုး post မျိုးလေးမဟုတ်ဘဲနဲ့တည်တဲ့သူတို့ကွဲထွက်သွားတဲ့ post ပုံစံမျိုးရဲ့အောက်မှာကြီးညာလေးနဲ့တွေ့ဖူးကြပါဒီလိုပုံစံမျိုးတွေပါဒါကိုနှိပ်လိုက်ရင်ဒီ post တော့မြင်ရတယ် website ကိုလည်းမရောက်ဘူးသူရဲ့ page တွေကိုလည်းမရောက်ပေးတဲ့ post မှာဒါကတော့ instant article ရထားတဲ့ post တွေပါ
ဒီကောင်လေးကကြာရင်မြန်မာဘာသာနဲ့လက်ခံတယ်ဒါမှမဟုတ်လည်းအင်္ဂလိပ်ဘာသာနဲ့လည်းလက်ခံပါတယ်ဒါဆိုလို့ရှိရင်တော့မိမိတို့ကဒီ blog တစ်ခုမှာဒီအင်္ဂလိပ်ဘာသာနဲ့မရေးဘဲနဲ့မြန်မာဘာသာနဲ့တက်တက်ရေးမယ်ဆိုလို့ရှိရင်တော့အဓိက focus ကတော့ instant article ကိုအဓိကအပြန် focus ထားလိုက်ပါဒါမှမဟုတ်ဘဲနဲ့အင်္ဂလိပ် website လို့ဒီခုနကလို့အင်္ဂလိပ် version နဲ့ဒီ instant ဒီ Google Ads ရအောင်လုပ်လိုက်မယ်ဒီ Google Ads ရလာပြီးတဲ့အခါမှာဒီ Google Ads ကကောက်တွေနဲ့ဒီမြန်မာဘာသာရထားတဲ့ကောက်တွေကိုပူတွဲပြီးတော့ဒီမြန်မာဘာသာနဲ့ကျင်ညာရနိုင်အောင်လည်းပဲလုပ်လို့ရတဲ့နေတွေရှိပါတယ်ဒါဆိုရင်တော့မိမိတို့နှစ်ချက်ပဲစဉ်းစားမှာပါအင်္ဂလိပ် version နဲ့ဒီ Google Ads ရအောင်လုပ်မလားဒါမှမဟုတ်လည်းမြန်မာ language တက်တက်နဲ့ဒီ instant article ကိုရအောင်ရှိုက်မလားဆိုတာပါပဲဒါဆိုတော့တစ်ခုခုရှိုက်နိုင်ရင်တော့ဒီမိမိတို့ရေးတဲ့ blogger ကအကျိုးတစ်ခုခုတော့ရရှိလာမှာပါဒါဆိုလို့ရှိရင်နောက်တစ်ခုသိရမှာပါလဲဆိုလို့ရှိရင်တော့ဒီခုနပြောခဲ့တဲ့ဒီ blog နဲ့ website ပါကွာလဲဆိုတာကိုနည်းနည်းတော့ပြောပြပေးပါမယ်ဒါကတော့ blog ပါ blog မှာကြာရင်တော့ဒီ www. ဒါကတော့ hash နဲ့ခန့်ထားတဲ့အတွက်ကြောင့် www.ambanity.blogspot.com ဒီ blogspot.com ဒီသူရဲ့ hosting ရဲ့နာမည်ပါဒီ blogger ရဲ့ hosting နာမည်ပါမိမိတို့ကနေပြီးတော့ဒီ blogspot ကိုမလို့ရှင်ပေးနေ ambanity.com လို့လို့ရှင်နေဆိုလို့ရှိရင်တော့ဒါကတော့ domain အသစ်တစ်ခုကိုဝေရမှာပါဒါဆိုရင်တော့ဒီ domain ကကြာရင် free site ဖြစ်တဲ့အတွက်ကြောင့်မလို့သူကထိပေးထားတာပါဒီကောင်ကိုပျောက်ရှင်နေဆိုလို့ရှိရင်တော့မိမိတို့ကဒီပိတ်စံပေးပြီးတော့ဒီခုကနေပြီးတော့ဝေလို့ရနိုင်ပါတယ်ဒါကတော့ domain ဝေတာပါပြီးရင်နောက်တစ်ခုကတော့ဒီ website ပါဒီ website ကကြာရင်ဒါကိုဘာနဲ့ရေးထားလဲဆိုလို့ရှိရင်တော့ဒါကတော့ WordPress နဲ့ရေးထားတာပါဒီမှာဆိုလို့ရှိရင်တော့ဒီဒါကတော့ domain တစ်ခုပါ domain ပြီးရင်သူကဒီ domain ကိုဘယ်မှာခံထားလဲဆိုလို့ရှိရင်တော့ hosting မှာခံထားကြပါတယ်ဒီ blog မှာကြာရင်တော့ hosting ကိုဝေစရာမလိုဘူးတိုးတော်လေးပဲဒီ website WordPress မှာကြာရင် domain ကိုလည်းဝေရမယ်ပြီးရင် hosting ကိုလည်းဝေရပါမယ်နှစ်ခုလုံးဝေရပါမယ်ဒါဆိုလို့ရှိရင်တော့ domain နဲ့ hosting မှာကွာလဲဆိုတာကိုပြင်ကြည့်ပါမယ်ဒီ hosting ဆိုတာကတော့မိမိတို့ဒီလာမဲ့ဒီ website တွေဒါမှမဟုတ်လည်း database တွေ file တွေ site တွေအဖြစ်ကိုတကယ်လို့တင်ထားပေးရမယ်နေရာဒီဒါ hosting လို့ခေါ်ပါတယ် hosting ရှိနေမှတာလေမိမိတို့ဒီ hosting ရဲ့လမ်းကြောင်းကိုညွှန်ပြပေးဖို့အတွက်သူရဲ့ address ဖြစ်တဲ့ဒီ register လုပ်ရတာကိုတော့သူတို့ domain လို့ခေါ်ပါတယ်သူကတော့ document ဖြစ်ရှင်ဖြစ်မယ်နောက်ပြီး ADU ဖြစ်ရှင်ဖြစ်မယ် domain ဖြစ်ရှင်ဖြစ်မယ်သူတို့ရဲ့ဈေးနှုန်းတွေပေါ်နိုင်ငံပုံမူတည်ပြီးတော့ဒါကတော့ဈေးနှုန်းတွေကွာသွားတတ်ပါတယ်ဒီနေရာမှာဝန်ဆောင်မှုများရင်များသလောက်မိမိတို့ဈေးနှုန်းတွေကွာတတ်တယ်ဒီနေရာမှာနိုင်ငံကွာသလောက်မိမိတို့လိုအပ်ရှင်တဲ့ဒီနောက်ကစကလုံးတွေကွာသလောက်ဈေးနှုန်းအတိုင်းကြားတွေကလည်းကွာသွားနိုင်ပါတယ် website လောက်မယ်ဆိုလို့ရှိရင်တော့ hosting တွေလိုအပ်တယ် domain တွေလိုအပ်ပါတယ် WordPress ဆိုတာကတော့ဒီ software website ကိုရေးဖို့အတွက်ကြာခံ software တစ်ခုလောက်ပဲဖြစ်တာပါဒီ blog တက်တဲ့ဆိုလို့ရှိရင်တော့ domain လောက်ပဲလိုမယ် hosting မလိုအပ်ပါဘူးblog မှာကြတော့တကယ်လို့မိမိတို့ကနေပြီးတော့ domain မဝင်နိုင်သေးဘူးဆိုလို့ရှိရင်လည်း free domain နဲ့တုံနေလို့ရပါတယ်တိုးတော်လေးပဲကျင်ညာကတော့ရမှာမဟုတ်ပါဘူးဒါဆိုရင်မိမိတို့ရုံစုံနေနဲ့ဘလို့မရေးခင်မိမိကိုမိမိစဉ်းစားပါဘာကြောင့်ဘလို့ရေးမှလဲဘယ်လိုအကြောင်းအရာမျိုးတွေကိုရေးမှလဲကိုရုံစုံမိမိတို့ချင်းချင်းလဲလဲသိပြီဆိုလို့ရှိရင်တော့တက်တန်ခန်းစာတွေမှာဒီဘလို့ရေးနေတန်ခန်းစာတွေကိုဒီနားလေထားတဲ့လောက်လေးတတ်နိုင်ဆုံးရှင်းပြပေးပါမယ်ဒီတန်ခန်းစာမှာတော့ဒီလောက်ပါပဲခုလုံးကျေးဇူးတင်ပါတယ်